ไว้ตู้ก่อนจ้ะเจ้าหนูนี่ว่ะตู้ว่ะก่อนนี่เลยแกก่อนนี่เลยเนาะจริงๆไม่ชิวป่ะเนี่ย ကိုနိုင်ဝင်းပြီးဝမ်းဖြစ်သွားပါပြီ3 1ပြင်နေပါเนาะကျွန်တော်ဝိဇာမောင်ပေးရလောလောတဲ့ဘန်းခံထားလို့ခုလောတဲ့ကိုမောင်ကောင်းလွှဲมาเลยဗျကြီးတဲ့လူရှိတယ်ပေါ့ကျွန်တော်တက်ဦးပြင်မင်္ဂလာပါမင်္ဂလာပါကျွန်တော်ရဲ့ဒီအကောင့်လေးကိုပဲတနေ့လေးလိုက်แชร์လေးနဲ့အားပေးပါဗျာเนาะကျွန်တော် ပြပြဘန်းခံထားလို့ပဲဆိုတော့တော့ဒီတလာလုံးကျွန်တော်မရတော့ပါဘူးတကီကျွေးပေးကြလို့ဒီတလာလုံးကျွန်တော်ပြဘန်းခံထားပါမရပါဘူးခင်ဗျဟုတ်ပါဘူးဘယ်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 
呀。好那边啊。啊吧，威吧。威吧的，怎么样？我问，我问，没哪个来着呢，对没？没新闻嘛？这不是刚来，没个喇叭，没个喇叭。给买个便宜点的啊，玩十吧，怎么样？玩十吧。玩十吧。都是吧，都是吧，苦力命了吧，苦力命了吧呢？好嘛呀！对吧？这对吧？这对吧？都是吧，都是吧，不如集中好个，就是讲嘞，不如集中做包个啥嘞呢？老子了，今朝也不要反感他了，搞那了嘛呢？好嘛，这边呢？OK 啊，哥们儿，明了吧？明了吧？搞嘛嘞？别搞嘛嘞？喏，我老在这叫那边个羊在歇着，羊他家吧？别。哎，哥，阿来了不对。多给几的费老板钱。发表的表嘛，就知道搞你了，帮忙那个咩，帮。都是吧，都是吧。
တိစ်စ်ပါမုန်းစိတ်ကြီးမင်္ဂလာပါမင်္ဂလာပါတိုင်းရှယ်လေးနဲ့အားပေးပါငါဘာလို့ဒီကကြကောမဒီတက်ကောမဒီကြတားတက်တာဟောအကြည့်ရှိသူဒီဘာလို့တက်မလာလဲဒီချောင်းဆရာမမင်္ဂလာပါမင်္ဂလာပါဘာလို့ပြိုင်ပွဲတွေမစော့တော့တာရောကိုကြီးချောင်းဆရာမဟုတ်ဘူးဒါမန်းချောင်းစစ်သီးပါစစ်သီးပါစစ်သီးပါတဲ့စစ်သီးပါနော်သတိစစ်ပါခင်ဗျာចောင်းလိုက်တော့အောက်ကနေပြီးတော့3မှတ်ယော့နေပါတယ်3မှတ်ယော့နေပါတယ်ကောင်းတန်းဖြုတ်အောင်မင်္ဂလာပါကိုတန်းဖြုတ်အောင်ရေကိုဖြုတ်ကောင်းဝင်တက်မှန်လေးမင်္ဂလာပါမင်္ဂလာပါလာလေလာလေကောင်းပါရဲ့ဗျာကောင်းတော့ကောင်းပါရဲ့ဟုတ်တယ်ဗျာအလောက်ကတော့အစေးပါ63ည63မှာ63မှာကောင်းပါရဲ့ဗျာကောင်းပါရဲ့ဗျာကတဲ့ချင်းနေလွဲပါရယ်ဗျာကိုဖြိုးမင်္ဂလာပါမင်္ဂလာပါခင်ဗျာကျွန်တော်တို့နေပြီးတော့သွားအောင်နော်နေပြီးတော့သွားအောင်မင်္ဂလာပါဖဖုံးမင်္ဂလာပါအေးကြာရယ်ဗျာအာကြပြန်ရာ82ပါ82ပါ83ပါပါတော့ခေါ်တော့ကြော်ပါတော့မစားတော့မင်းသက်မင်္ဂလာပါမင်းသက်မင်္ဂလာပါမင်းသက်တာမင်္ဂလာပါအာကိုမင်းသက်တာရေမင်္ဂလာပါဗျာပွဲကောင်းလေးတွေကျွန်တော်ပေးရတော့လောလောဆယ်ဘန်းခံထားတော့အကောင့်နေပဲတွန့်နေပါရဲ့နော်ရှောင်းတာအပေးတာကျေးဇူးတင်ပါတယ်ဟုတ်တယ်မန်လေးရေသူတို့တော်တော်ထားနေတယ်ကွယ်တော်တော်လေးကိုထားနေပါတယ်မိသန်စားဘကလည်းလုံးဝကိုလုံးမလို့ကိုကြီးကွန်ပယာမင်္ဂလာပါနိုင်ကိုမင်္ဂလာပါနော်မင်္ဂလာပါဗျမင်္ဂလာပါဗျနိုင်သီးပါနိုင်သီးပါလေမစီအခုလည်းပစာကြည့်ကြပါမင်းလေးရတ္တမင်္ဂလာပါရတ္တရေဒီကောင်းလားနေကောင်းလားမောင်ကျော်မင်းထုံးမင်္ဂလာပါဘုန်းကြီးရောက်ကောင်းပါစေဘုန်းရောင်းဝယ်ဖြစ်ပါစေတော့ဒီ Facebook Facebook ကဟိုပါပြဘန်းလာတယ်လိုက်လွင်လို့မရပါဘုန်းကြီးတို့တို့လာရပါပြီအားရတာလေတန်းသတိပါဗျခဏမကွာနေပါလေဗျဘူးကတော့ဘူးကလည်းရတော့လည်းရတော့ဟာဟိုဘောက်ကသတိတန်းမှာโอเคနေပြီးတော့သုံးနှချမလားချတော့ကဘူးဝေးကြည့်လိုက်မယ်လေနော်မန်လေးရေမတ်သတိလက်မှာမန်လေးရေဟုတ်ကဲ့ကြွက်ကတော့မရတော့ပါဘူးခင်ဗျာမောင်ကြီးမောင်ကြီးကြွက်ကတော့မရတော့ပါဘူးနော်တန်းသတိပါမတ်သတိပါဗျာကဲပိုင်တော့တော့ပေါက်တော့ပါတယ်ခင်ဗျာနော် 11 သတိပါ 11 သတိပါတန်းပါဘူးညနေမတ် 11 သတိဖြစ်သွားပါတယ်เฮ้ยจัลลี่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 
ောင်းမကြောက်လေးပေါ့ကြောက်လိုက်လေဘယ်ကြောက်လဲပေါ့မကြောက်ဟုတ်တယ်ကောင်မကြီးရဲ့ကျောင်းနဘကရသေးလားရတာပေါ့ဘဘရဲ့ဘဘဘဘကျောင်းနဘကဟာဒီဘက်ကတမုံဆူကနေပေါ့ဆူပေးနေပါတယ်စီစီတော့မပြီးအဲ့တော့ဟုတ်တယ်နောက်ပွဲတင်းမတော်လုံးဆူဟုတ်တယ်ဗျยอจ้าวนะยอตรีบาเนี่ยยอตรีบาอันนี้โอ้โหแกนี่ก้องเลยนะเอ๊ะงาละซิโทเนี่ยแหละเนาะซิโทเนี่ยแหละตุตุเป้ตุตุเป้ไม่ใช่ไม่ใช่บ่าวเนี่ยป้อมแม่งจังหวะป้อมแม่งป้อมแม่งเลยเปียป้อมแม่งအဲ့လိုမလုံးနဲ့လေဟုတ်ပြီအကုန်ရောโอเคပြန်ရေလေးကူပါရေလေးကူပါအမေမင်္ဂလာပါဟိတ်ထက်တော်မင်္ဂလာပါသူသတိပါ12မှ13အဲ2မှ13မှပါဗျာ2မှ13မှပါဟုတ်ပါဦး3 3မှ12မှပါရနော်အာညာအာညာဒီကနေ့ကတော့ဘေးကြီးမရှိရင်လေဘေးမဲ့ဆက်နေမှာဖြစ်နေရတယ်ကွာဟုတ်တယ်တော့အဲ့ဥပမာလေးမိနစ်နဲ့ဘေးကြီးမရှိဘူးဟုတ်ကောနောင်ဝေမင်္ဂလာပါမင်္ဂလာပါမောင်နောင်ဝေโอเคငါမကဲမှာငါမကဲမှာအေးကောင်းပါလေ။အေးကောင်းပါလေ။ကောင်းပါလေ။ကျက်လီမင်္ဂလာပါ။ကောင်းပါလေ။ဇိုင်းဝေရမင်္ဂလာပါ။ဆနမလေးမှတ်ပါ။ဆနမလေးမှတ်ပါ။ဝေးမမော။ပြေဘန်းခံတာတယ်မော်ကြီးပြေဘန်းခံတာဗျာလုံးထပ်ပေါက်တယ်ဗျာပြေဘန်းခံထားတယ်နော်ဖိုက်ဒူပါဖိုက်ဒူပါအမေမပြောဟောဟဲ့ဟဲ့မစစ်တွပါစစ်တွပါအအောင်ကိုဥမင်္ဂလာပါအောင်နိုင်ဥမင်္ဂလာပါအမတ်စတူပါဗျာဘယ်ကြီးတော့ဆောင်းပါဗောဒီထားလို့ဒီဘယ်ကြီးတော့ဆောင်းပါလို့တယ်လီပို့ချင်ကောင်းနေလားအောင်လို့လုပ်နေကြတယ်အင်းငါကပူးချောင်းလိုက်အာညာတာတိုးစစ်ပါတိုးစစ်ပါရေးရင်းမလာရဘူးဘုရားမစစ်တူးပါဗျာလေးပဲလေးတော့7 2ပြန်ရောက်တော့ပါပြီ7 2ပါ7 2ပါไล่ลาไปเนี่ยดีๆไปอ้าวอ้าวไล่ลาไปอ่ะนี่ดิทําไมไม่ทําป่าวเนี่ยไล่ลาไปดูๆไล่ลาไปตู่ๆไล่ลาไปตู่อ่ะเจ้ามาก็ไล่ลาไปอ่ะไอ้ตู่อ่ะกูเจ๋งมงคลบาเนี่ยกูเจ๋งเอ๊ะ
ကျန်နေတာဘာလို့ကောင်းလဲ။ဆံမောင်မင်္ဂလာပါ။ဟုတ်ကဲ့ကိုမောင်မင်္ဂလာပါ။မင်္ဂလာပါ။အမက်ကအိတ်ကြီးဖြစ်သွားပါလေ။အိတ်ကြီးပါ။တော်လာဝယ်လို့။ဘောမာလေဗျာ။ဒုက္ခအဲ့နမရှိမှာပါဗျာ။နောက်ဘက်ကနေပြီးတော့သုံးဘက်ကနေပြက်လာပါတယ်နော်။လောက်ထားအောင်လိုက်တာ။လေးစားပြီ။ရှင်မဆက်နှမပါရှင်မဆက်နှမပါတော့လိုက်လာပါတယ်လိုက်လာပါတယ်ဟုတ်ကဲ့တွင်မဲ့တော့တွင်မဲ့တော့မင်္ဂလာပါဗျာကိုမြတ်ဆွေမင်္ဂလာပါကိုမြတ်ဆွေကိုမြတ်ဆွေမင်္ဂလာပါမင်္ဗျာနော်ဦးမောင်ပါဗျဦးမောင်ဦးမောင်ရဲ့အကောင့်ပါနော်ဦးမောင်ရဲ့ပြရတော့လောလောဆယ်ဘန်းခါလာပါဟဲ့ကျောင်းနဲ့ကိုရောက်ပါရောက်ပါရာရှင်မဆနမပါโอเคကိုကျေးရီအိုင်လာခဲ့ပါဗျမင်္ဂလာပါမင်္ဂလာပါကနဲ့ကနဲ့မင်းသားလေးကြားနေလို့လာတော့ကနဲ့မရောက်ပါဘူးကောင်းပါရဲ့ကြာနော်ဒီချင်းနေကိုရဲကိုချင်းနေနေမှာလေဒါရေမေးထိုင်လာပိုက်ချတာဘာရဲ့ပဲလေးဩဒီတော့တည့်ရဲ့လေးဘယ်ဆိုကတမမင်းတော်ကြီးမင်္ဂလာပါတော်ကြီးပါကြောင်မင်္ဂလာပါမြို့လေးရေမင်္ဂလာပါမြို့လေးရေလိုက်ရှယ်လေးနဲ့အပေးပါအောင်မြို့လေးရေပြေးရတော့ဘန်းခံထားပါလေကွယ်အိတ်တူပါအကောင့်လိုက်လိုက်နေပြေးပါမြို့လေးရေโอ้ยโอ้ยโอเคว่ากูเจ็บมิงลาบะเปียเจตุติมาเนาะยกจิมิงลาบะกูยกจิเหอะแม่ชิ่บะบะเปียอะแม่ชิ่บะตะตะมะบะชิ่บะตะตะมะบะเนาะชิ่บะสะนะมะบะนายดูဖြစ်သွားပါပြီนายดูဖြစ်သွားပါပြီဗျจ่าเลยนะมาตัดตัวไปแก3มักก็เนี่ยไล่ละนะนายดูยောက်นี่ไปเนาะครับยาอุทาเวอะครับยาโดนชกโคดนะครับยาอุสาเกยาตะนะแม่ปูมาเอาละนายต้วยบา3แมทเพกว่าแล้วเนาะบ่มันสู้ขึ้นในแมทกูยอดนี่บาเนาะ Ready ยา5แมท7แมทครับจีน่าไม่ป่าวลูกจีน่าเอ้ยเอ้ยครับตันต้วยผิดตัวไปพี่แก3แมทก็นี่5แมทไล่ไล่ละบาเลยเนาะ7แมท7แมทครับเออแม่สนมบาเออแม่สนมบาเนาะจอเซนอู้มิงลาบาหมาแว่มิงลาบาเด้อโอเคบาฟงไลน์ก้าวเน่มิงลาบาเด้อถ้าก็บัวนี่ก็ล่วนน่ะเนาะนอกเยติมาลอลอเซอก้าวอ่ะไปล่วนได้มาเหมือนกันเนาะจนเราไปอ่ะบ้านกันน่ะเลยบามิงลาบามิงลาบาพ่อพ่อเอ๋ကျမချမ်းသာလို့လူကသနာပြေပါသေးဗျ။ဟုတ်ကဲ့မောင်တိုင်းကျိုး။အဲ့ဒါလေး။အဲ့ဒါလေးချစ်ခွန်ရီး။ဒီကရောက်မယ်။အာ။ဆက်တမရောက်တော့ပါပြီ။ဆက်တမ72မှာပေါ့။ဆက်တမကပြောတာ။ဆက်တမဆန်းနမရပါပြီနော်ဘောဒီလေးလာပါရက်ကွဆက်တမဆန်းနမဖြစ်သွားပြီဟုတ်ဒီလိုက်လာပါပြီဟေးဗေဒေဘာဖြစ်လဲဦးမောင်ကွာတောက်ဝေးရမောင်တောက်တာတောက်တာဆန်းနမဆက်တမပါ11 12 11ဖြစ်သွားပါပြီနော်ထိုးတာထိုးတာရှော့နိုင်မရှော့နိုင်ဆန်းနမဆက်တမပါHey!
这家我们喇叭别的也没东西，哪东西下得过来呀？不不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 11 30 11 30 no namna kwa da bare September 3 ma ne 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 Takrojo su manglawa monjo su ye. Hey. Lawen tati ba setama setama bano. Kena orang ada setama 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 piannya semua tukro nama setiapa ni. ยอเย้ตูมิงลาวามิงลาวาคุณน้องเอ้คุณน้องเอ้มิงลาวาคุณน้องนี่ตรงนี้ตรงมาสัตว์มาโอ้เอ้เว้ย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 ไปก่อนไหมโอ้ชุดเว้ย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 เ
ပြန်ပြီးပေါ့မယ်ဟုတ်ပါရဲ့ကျွန်တော်ပို့တော့ကောင်းပါရဲ့နော်ဘယ်ရနိုင်တော့တဲ့လုံးကိုဆက်တင်တော့တကယ်ကိုကောင်းပါတယ်ပယ်လေးကျက်လေးရလဲသုံးတာတကယ်သိကြပါရဲ့နော် ตัวมาสตัมมาบาตัวมาสตัมมาบาเนาะอะเปวะกูเยนเนาะเออะเปวะจ่าเลยจ่าบาครับเนี่ยจ่าบาครับเนี่ยแล้วเป็นตัดที่บาสตัมมาสตัมมาบา 表演就不做规模了。哎呀！来来来来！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 来来来
Thank you.
ma da qua in leve ma da già la leva io vai a non so già no vai a leva io ciao dai qua ciao dai 11 point ma 11 point ma yatat mengla ba ma yatat ကိုကြီးတော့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 ကို
Đâu có trái mà mẹ. Cái cháu này được chung là ngoài nha, cháu này được chung là ngoài nó. Cháu này được chung là ngoài màu vui vui mình là bà ông dễ mồ, mình là bà ông dễ mồ. Chào mừng ạ. Cháu này gặp dặn tên mà vào đây, đi đâu vào bên đó.